와, 로디 꼬폴라비 로디 나 마오마야. 게 프레이터 되노 싸우며 지슈 지니네. 다 고지과의 보에베 피바네. 고지과네 디바가로 고치위야마. 고바가로 보치 비다이나오메 피바레. 마비야 마세네 저너로 반린꾼이마 사보에리 레 이양오 까오모니바레 카냐. 엄마가로 뚜울라바. 게 뚜울라마 호바가 보치 디와로 아투닥가 변나들로베 카냐. 레보마 루엔 변니바레. 너 디바가 고 지과의 블록 안에 파이디네네. 프레이더지 싸우며 지슈오메 카냐. 우치웨 엄마 딘라이비 고지과 바타레 비야. 이네 두가 라 나 고치웨 엄마 친오 다 캐치니라 바노. 유레레 유메 루레 다카레 띠마. 过去我要米娃一遍，给我要比继续了嘞，然后七十多，不是一只，谁要？ 明个喇叭 ，Ido， 过几块的，好办嘞。过几块切工呢，谁来呢嘛？回吧嘞，然后等下了，龙包皮酱表啥吧嘞？这下我龙王真好喊了，哎，哎，巴黎，真好嘛，工头皮得啥？没米了。喂，我们比个那八个来噻，那龙尾了，真好了，这龙尾酱哎，这龙王打的地他妈呀，打表的呀，这八个这龙尾表嘞。 哦，好大不？你看嘛，你看嘛，也怎么？不，这不，反正刚才公司，刚才我们去。哎，我请过来，今天来开会，刚没别人来干，都来的。嘿嘿嘿嘿嘿。我刚开机，我刚到。来，哎，过来呀。 这这都，这不都？这不都？那个，这不都白些？这不都老白当？哇，这老白明显。来了。喂，老王，你好吗？喂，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 
ဲနဲ့သူလေးမှာချဲအနေလေးပြည်ရသူလေးလည်းကစားလို့ရဒီသူလေးရဲ့ဆော့မဲအဲသူလေးဟိုစားသူလေးစားတာအခုစားမယ်ပိုင်ပြီးအောင်စားပါဘူးဟမ်အလုပ်ထဲတန်းလာတာပိုင်မစားဘူးစားစမ်းစမ်းဥမာအတုံးကြီးရခိုင်မုတ်တီစီတယ်အတုံးကြီးဟုတ်ကြည့်တင်ပါဘာမင်းမတိုင်းတော့ဘာအကျော်စီတယ်အကျော်စားမလားတဲ့ဇမ်းမကိုဒီအိမ်မဘလောက်လဲဗျမကတော့ဖိုးသတိပါတဲ့ကိုစည်းကွက်ตายာပဲเนาะပတ်ထားတာကိုတွေ့ရတယ်ဗျဘလို့ညက်သွားပြီဗျကိုချစ်စူးစမ်းထားသေးတယ်ဖိုးအော်လားဟလားဆရာအမကတော့ကျွန်တော်ဖိုးအော်ပါတမျိုးပြောတဲ့ဖိုးအော်ရောက်ရှိလာပါပြီကိုချင်းဝင်းအောင်စားပစ်ပါဝါထိုးထားတယ်ဖိုက်ဖိုးပါကျွန်တော်ဖိုက်ဖိုးမှာစိုက်တမျိုးနဲ့เนาะထက်ကြည့်ရမယ်ခင်ဗျအပေးနေပါတယ်ဖိုးချစ်ရတယ်ဟုတ်ကဲ့ဒိုင်ဦးသားလေးချစ်တဲ့ရခိုင်သူဟုတ်ကဲ့ပါအမာခံเนาะဒါတော့ဖိုးချစ်ရဲ့အမာခံပြိဿပဲဖြစ်ပါတယ်အောင်ကိုလင်းရလဲပြန်ပြီးတော့အောက်ကနေမှန့်ထားပါတယ် idol secret တဲ့ဟုတ်ကဲ့ပါကျွန်တော်နောက်တော့ပန်းလင်းမြေမှာပထမဦးဆုံးဒါကိုဈီးကွက်ရဲ့နော်ကွဲဦးထွက်ပွဲပဲဖြစ်ပါတယ်အိုက်ဒေါ်ဈီးကွက်တဲ့ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အညာကမင်းနဲ့ခက်ခက်နေမှာကျော်
ကျွန်တော်ကောက်ပြီ။ပြည့်တယ်ပြည့်တယ်ကျွန်တော်ယူရအောင်။မှန်ခဲ့ပါတယ်။ဒါပေမဲ့ဒီကောင်ကတော့ညမာပြည်မှာလည်းဘလော့အကောင်ဆုံးပဲစီကွာ။ရောခံစားကြည့်လိုက်ဦးသားပြေကိုကြည့်လိုက်။အေးခံစားကြည့်လိုက်။ဘာဖြစ်လဲဘလော့ကြီး။ဘလော့ကြည့်လိုက်ဦး။ဟုတ်လားမကြည့်။ဘူမထိုင်စားလေးရတယ်ဆိုလေ။အဲ့ဖိုင်ကုန်နဲ့အမှန်တော့။ဘူမသွားစားလေးရတယ်။ဘိုက်။ဒီဆိုင်တဲ့နေရာမှာထိုင်စား။အေးစီစားဘာဖြစ်လဲ။ဂျူနင်းကိုကြီး။ဘာသားပြေမလိုက်မောင်ကလေးသားပြေလေဒီမှာ။ကြည့်လိုက်တာ။ဘောင်းဘောင်းကြည့်ခွဲ့။မကတော့ fight over ပဲဗျ Lion Shelly နဲ့ကူညီပေးပါနော်ကျွန်တော်တာအောင်ပါအဲ့တော့ဟိုစားပြီးကဟုတ်တယ်ဟိုကတာနော်စားပြီးဟိုကတာဒီဟိုကနှစ်ဖက်ပေါက်ဒီဘက်တစ်ဖက်ပေါက်ဒီဘက်တော့နာမည်ကြီးကမှယူချင်ဟိုကယူဟိုကယူဟိုကနှစ်ဖက်ပေါက်ချုပ်လဲရှိတယ်ဟိုကငါးချီရယူမလားဟိုကြီးဟိုကငါးချီရဟိုကအဲဝီးမကောင်းနေကုန်ပြီတော်လားဟောနေကောင်းနေကိုန်ပြီဘယ်နဲ့ထိုင်ကြည့်မာတင်ပြီးထားတယ်ကိုစည်းကွက်နဲ့ဖိုးချစ်ရှင်တွေ့တယ်ဗျဘလုံးနှချောင်းကတော့လေးပေါ်မှာပြန်ဝဲနေတော့မြင်တွေ့ရပါတယ်ဒါတော့ကျွန်တော်တို့ကိုစည်းကွက်ပဲဖြစ်ပါတယ်မြန်မာပြည်မှာဘလော့အကောင်းဆုံးဖြစ်တဲ့ကိုစည်းကွက်ပဲဖြစ်ပါ။ဘောကလည်းဖိုးချစ်ပါ၊ခြေတိုးအရန်ကောင်းတယ်ဗျ။ဟုတ်ပြီ။ဟုတ်တယ်ဗျာ။အလုံးကပြချင်းကတည်းကဆိုတော့ငိုင်းကြောက်တယ်ကိုစည်းကွက်။ချုံ။ဟောလိုက်။ချုံပါ။ဟမ်?ချုံပါ။ချုံပါ။အမတ်ပါသား။ကိုဘကင်းနဲ့ဒီလိုတောင်လဲတက်တော့ရလား။တော်တော်တော်။မင်းကတယောက်နဲ့မနိုင်တယောက်လိုက်လိုက်ဆိုတော့ဟုတ်လည်းမဟုတ်ဘူး။သက်သမီးကို我也來過新聞了。我的不改他們也就拿塞。好了。塞了。一直都要了。不都塞了。就我迷惑了。就我說牙幾都會說。啊牙牙的。就底下都高眼皮啊。好了就。牙幾高呢。他這個。出大的。要了。要那個你把他塞了。မင်းတို့ပတ်စံနေခဏနေဦးတော့ဟိုချင်းမလာသေးဘူးငါလည်းဆိုင်မပြေသေးခဏဆောင်ဟိုခက်လက်ခက်သေးဟဲ့ဟဲ့မဟုတ်ဘူးဆောင်ပြောမဟုတ်သေးဘူးဟိုဒီရဲ့မတ်ဘလောက်လဲကြောက်နှကောင်းကြီးရောက်မတ်ဘလောက်လဲစစ်ဖိုက်လားအဲမင်းရှင်းနေနဲ့ဖယ်ပြီးတော့ကွယ်နေလိုက်ထဲမှာပါနေတယ်အေးโอเคရပြီအဲ့လောက်လို့ဖိုက်စစ်ပါကိုချစ်ဘက်က900လောက်တဲ့ကိုချစ်ဘက်က900လောက်ကကိုချုံရအောင်ယူဖို့လားဟာယူဖို့လားဒီဘက်ကဟောယူတာပြီးသွားပြီလေညီလေးလောလောဆယ်မရသေးဘူးနော်ဟုတ်ကဲ့တော့အောင်ရှိတာတစ်ချက်တော့ဩဘန်းကနေလွှဲဖို့လားကောင်းလားဗောအဲ့ဒါပြီးပြီကျွန်တော်ဒီဘက်တော့မရလောက်ဘူးကျွန်တော်600လောက်ပြီးကျွန်တော်တွန်းနေပြီရှိသေးလားရှိသေးလားရှိသေးလားညလိုက်မိထားလေလေညီလေးရဲ့ဖုံးမခွန်နဲ့လေစာမဲဖို့စာမဲဖို့အမေဟာလည်းခုကျဘာဒီကွာပိုက်ကဖြစ်သွားပြန်ပြီလို့ဒီကွာပိုက်ကဖြစ်သွားပြန်ပြီပြန်အောင်ကြည့်မရတော့ညီလေးရဲ့ဒီကွာတော့ပြန်ထွက်နေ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 ဘောစီဘောစီဒီဘက်က900ထက်ယူနေလို့လည်းယူမလားယူအောင်ဆုံးပါဟဲ့ယူလိုက်ရတော့ယူလိုက်ရတော့ဟိုညီလေး900ရရတယ်နော်မေကိုဒီကွက်ဘက်ကနော်ဒီကွက်ဘက်က900ရရတယ်လို့ရတော့ရဟမ်
你那个跟俺表来嘛？你那家来呢？你那，东阳啊，空隙，这东空，东阳啊，空隙，空隙比人，这东空。说哪样？好的好的。幺二八的，他没有看大酒。当街路不呀？那不会弄当街路来的呢？东阳要比，当街路来，哎，看我来要比。 Hello, jenazah itu lain mahu lawan elu deh, no, jenazah luar la bibi tu, jenazah ban ban selir leh cepu la bibi, no, masih jaman, no. Okay, ni le, okay, yau la bibi, terang yau la bibi, no, okay ba, terang yau la bibi. Hello, yau pa ye, no, dong keru buat mah, yau pa ga, je dah nong berubah ga, soi tak ada, show, na buat long show tu ane, no, ada di celu la bibi, no. Nampuai itu tahu juta lah, no. Jauh faham, ama tangkai itu nampuai long sah tuan itu, ah, ku tangkai itu simpi ame, ah, jauh faham cerdik lah biu, no. Ama kalau ini nai mafia, hebat, ini nai lembu hebat, belum hilup, kuma china bah. Kodi, ama belau le, kodi. Oh, ama kalau ini bah, no, ini bah mafia. ไล่ห้าวีดอกห้าวีอะไรห้าวีเว้ยน้องเว้ยชินเลยดีเท่มากที่เลยทั้งกันแหละปัจจัยบาลีเลยชิลล์เลยยาเดียวจะดูดีเลยบ้างเชียวดีมากเลยห้าห้าทำอะไรไม่ชิลล์ก็ห้าทีละก็ที่ห้าไม่เข้าหนูเข้าหนูขนาดนี้ขนาดนี้จะน้องชามีเออชิคาร์ดยี่โก้เลยห้ากันอะไรวะไม่ชิลล์เอาละคู่เราห้าปีจ้าเล่นเลยเล่นเลย เฮียโฮดีอับยาเลยยาละโฮดีอยู่กูละโอ้ไม่ละอันนี้อับยาไม่ละโอ้กูใส่อันนี้ดีกว่าคุณเนี่ยมาตัวนั้นมีมาก็ไหวมาไหวรู้เนี่ยยาเลยเส้นยี่ลายนี่เอาที่ไหวไปยังละเส้นยี่ลายนี่เส้นยี่ลายนี่ มาเจอตัวไอ้เบี้ยมาการอ๋อนายสิโก้ยาวชีตัวบาบีเนาะครับคู่เปย์เอากงเล่ลูกพูชีบริดดี้คนงานเนาะพูชีกูดิชาคับบาคับบาสูบิโอเปย์เอากงเล่ลูกพูชีปลอนนี่นะโอ้โหก้อนลูมาเลยเบี้ยเนาะลีบออกมาลุยเลยเนี่ยตูเล่ตัวดามิโอเปียร์อะไร อ่าอ่าชีสัตว์นี้ยังอยู่ใช่เนาะอ่าอ่าชีสัตว์นี้ยังอยู่ใช่เนาะเราเห็นตัวไม่อาบวะกี่ได้เนาะโชว์ทัวร์ราบีกูช่วยอ่ะมาดีไม่ได้บีกูซีกว่าเปล่าเด้โอ้ชีเอ็บเราทีมันตัวบีดอเนาะจอรู้กูจะไปโพชิโดบะกันอันเมะแต่ตัวเรามีด้วยอะไรเปล่า ยาวเลยเอ้ยนี่เลยยาวเด่นเนาะยาวเด่นเนาะนี่เลยรวยเลยโอเคมาดีไม่ได้บีโกซิกว่าปัจจานเองจะได้เนาะเศร้าหน่าเราแม่เนี่ยเนาะได้มาพูชี้กองหัวชิลงว่าที่มาบีดอดาบจะได้เนาะเลยเชี่ยกองเนี่ยขนาดเนี่ยมาด้วยชดตัวมาเลยยาวบีบีว่าปัจจานมาจะยาวมาเชี่ยหัวรวยเลยตัวอย่างเลยตรงไหนห้องหน้าขามอะไรเอ้ยจะท้องเนาะจะท้องว่าหัวรวยรวยมาแล้วที นักข่าวเป็นนายกไปสิเดี๋ยวท้องมาเนี่ยตัวอย่างมาไปสิ
ไอ้อ่ะมา ជី ได้ตอนนี้มา 300 ละมาไอ้1000ละมาไอ้ยောက်တယ်นี่ญีเล่ยောက်တယ်เนาะญีเล่ล้วยละได้1000โอ้โหก้องล้วนมาเลยเปียโอ้ปอกเจ้าก้องมีเม้ดาแม้ไดงก็တော့ฟองบอဖြစ်အចောင်းပြောထားတာမြင်တွေ့ရတယ်ဗျဒါကိုစည်းကွက်ရဲ့ကံခေမှုလို့လဲပြောလို့ရပါတယ်ခင်ဗျဒီပွဲတွေကိုကြည့်ရတာတော့ကျွန်တော်တို့အတောင်တက်ထားတဲ့ကြားတွေကိုမြင်တွေ့နေရသလိုပါပဲဗျ အမကတော့ဟုတ်စစ်ပါအမကအရန်ကွာဟသွားပါလေရန်ကုန်နဲ့မန္တလေးလို့အရန်ဝေးသွားပါခင်ဗျတထောင်သမားကတော့ပြုတ်ဖို့များသွားပါပြီပြတိုင်းတော်မဲလက်ပစ်ချုပ်ထိုးထားတယ်ကိုချင်းဝင်းကမာတင်လိုက်ပြီကိုစည်းကွက်ပေါက်တယ်ကောင်းပါတယ်ဗျနော်ကိုစည်းကွက်ရဲ့နော်အလဲကနေဆွဲတဲ့ဘဝတလုံးကလည်းသူ့ဘက်ကလောင်းထားတဲ့လူတွေအများပြုံးစီတယ်ဗျ ဒီပွဲတွေเนาะဒီနေ့ပန်းလေးမြေမှာခတ်နေတဲ့ကစားပွဲတွေကြည့်ရတာတော့เนาะကြားသရဝါကိုကစားစရာဖြစ်เนาะကစားနေသလိုပါပဲခင်ဗျရင်တထိတ်ထိတ်ပါပဲပွဲတိုင်းပွဲတိုင်းကတော့ရင်တထိတ်ထိတ်ကြည့်ရပါတယ်ခင်ဗျကြည့်တိုင်းတော့ပေါက်ပြီဒီဘက်ကနှစ်ဖက်ပေါက်နေတော့เนาะ ပွိုင်းစစ်ဖြစ်သွားပါပြီဟိုဘက်ကနှစ်ဖက်တစ်ဖက်ပေါက်အဲ့လိုကွာသွားတာကျွန်တော်အမြင်ကိုပြောပြတာပါเนาะဗာလဲကအထောင်ညံ့နေတယ်ကိုစည်းကွက်ကြီးဟုတ်ပါတယ်အထောင်ကကိုချွင်းအောင်မှာဆရာဆရာပတ်စံညံ့နေဆောင်မှာဆောင်းရမယ်ပြန်သွားပြီတို့သူပြောတယ်ညံ့နေခွန်းနာရီလွှဲလာမယ်ပြောတာပဲဆရာဆောင်းကြည့်လိုက်မယ်လေเนาะကျွန်တော်လဲဟိုနှစ်ရာလောင်းပါညာကြီးစိုက်မပေးရဘူးညာခက်ခက်ရတဲ့ပ
မာတင်လိုက်ပြီโอ้โหကိစ္စဖြစ်သွားပါပြီကျွန်တော်တို့ဒီပွဲကတော့ချစ်ကြည်ရေးသဘောမျိုးနဲ့เนาะကိုစည်းကွက်ကထွင်ကြီးပြက်နေတဲ့အတွက်ဒါကစားပေးတဲ့ပွဲပါနောက်ပွဲကျွန်တော်ဆက်လက်လွှင့်ပေးပါမယ်ဖြိုးလေးရဲ့ပွဲเนาะတိုင်းလောကထဲမှာပျောက်ဆုံးနေတဲ့ဖွားတစ်စုံဖြစ်ပါတယ်ကျွန်တော်တို့ပြန်